အခုပဲမနေ့တနေ့ရပဲမှာပြဿနာတစ်ခုထပ်တက်တယ်ကျွန်တော်တို့ body ရွန်စင်လုံးကြီးတာပေါင်8သိန်းအဲ့ဘသူကသူ့ထောက်ခံလိုက်လဲဆိုတော့ကျွန်တော်ဘယ်ကိုနေကြလဲလူကြီးတယောက်ကသူ့ထောက်ခံလိုက်တယ်စာတိုက်အကြီးကြီးတယောက်ကလားအနှိမ့်ချက်အကြီးကြီးတယောက်ကသူ့ grandy ပေးလိုက်လို့ကြီးခဲ့ပဲအဲ့မှာအလွဲသုံးစားတွေဖြစ်နေတာလူသားဖြစ်တဲ့အတွက်ဒီလက်ပိလက်ယူမှုတွေနဲ့အလွဲသုံးစားမှုအနေနဲ့ပါကဘာတကဘာလုံးမှရှိတယ်အဲ့ဒါကိုကျွန်တော်တို့ကပုံကြီးချဲ့ပြီးတော့တရားရင်ကတော့မဖြစ်နိုင်ဘူးဒါပေမဲ့အခုတေချာတာကတစုံလုံးအနေနဲ့ဒါပေမဲ့လက်ပိလက်ယူအာမပေးဘူးเนาะဒါကျွန်တော်ပြည့်ပြည့်စုံစုံပြောပြီးသားလက်ပိလက်ယူအာမပေးဘူးအလူတိုင်းရဲ့အမှန်တရားဖြစ်မယ်ဒါပေမဲ့အစိုးရတစ်ဖွဲ့လုံးမဟုတ်ဘူးဖြစ်လည်းမဖြစ်နိုင်ဘူးအယူသားတဲ့လူက UK လိုအစိုးရမှာဝင်ရှိနေတာတိုးတက်ပါတယ်ဆိုတဲ့နိုင်ငံမှာရှိတဲ့အစိုးရတွေမှာအခုဖြစ်နေတာဒါပေါ်ထုတ်ယူလို့ရတယ်အရေးယူလို့ရတယ်ဒါပေမဲ့ပြောချင်တာကတစုံလုံးအနေနဲ့ပြောချင်တာကမင်းမြန်လို့ပါဝေတဲ့လူတလောက်များနေတာမင်းမြန်ရောင်းပါဒမန် supply မင်းများလို့ပါဈေးဘောရောင်းပါဝေပါလိမ့်မယ်အစိုးရဆိုတာပြည်သူကိုဥဆောင်ပြရရမှာလုတ်ရဲရမယ်ပြောရဲရမယ်တိုက်တာတော့တိုက်နေပြီဒါပေမဲ့သူတို့ပြောနေတယ်လေပတ်စံလက်နဲ့မရှိဘူးပတ်စံမရှိလို့ okay ပတ်စံရနိုင်တဲ့နီလန်းတွေ့နေပြီအဲ့တော့ဘာလို့လောဘတကြီးနဲ့ကို့အကျိုးစီးပွားလို့ကို့အကျိုးစီးပွားလို့လောဘတကြီးနဲ့မင်းများရောင်းအောင်မင်းများလုံးမလုပ်ကြတာလေမင်းများလုပ်ပြီပါဒါကိုဆိုလို့ကျင်တာပါဒါကိုကျွန်တော်ကအဓိကအနုကြီးအစိုးရကိုပြောချင်တာပါကျေးဇူးအများကြီးတင်ပါတယ်ဝယ်ပေးတဲ့လူများအားလုံးကိုလည်းကျေးဇူးအထူးတင်ပါတယ်အဲ့ဒါအစိုးရပဲတော်လိုင်းကြီးဆိုတာအစိုးရရှိမှလို့ဖြစ်တာအစိုးရရှိမှလူကလေးလေးစားစားဖြစ်တာအစိုးရမပါဘဲနဲ့တော်လိုင်းကြီးကလူမလေးလူတွေမလေးစားဘူးပေါ့တကယ်လို့ကျွန်တော်ထိန်ပြောတယ်နော်အဲ့တော့အစိုးရရှိတဲ့အစကအကျွန်တော်ကလူလေးစားတာပေါ့။ကဘာကြီးကလည်းလေးစားတာပေါ့။ MOU ထိုးချင်တာဒါပေမဲ့အစိုးရဆိုတဲ့ကိုစားပြုပြောမှာပေါ့။ဘသူကမှဒီတစ်ဖွဲ့ချင်း10ရောက်တစ်ဖွဲ့9ရောက်တစ်ဖွဲ့ကိုစကားလာပြောမှာမဟုတ်ဘူး။လက်ကကံမကကံအစိုးရတစ်ဖွဲ့အောက်မှာပဲသူလူနေရမှာ။ဒါကသွားမယ်လမ်းကြောင်း။ပြီးတော့အစိုးရဖြစ်တဲ့အတွက်သူမှ authority ရှိတယ်လုပ်ပိုင်ခွင့်ရှိတယ်ပြည်သူကပေးထားတာ။လုပ်ရဲရဲလုပ်။ရဲရဲတို့မှားမလားပြင်။မှားမှမကြောက်နဲ့ဆက်လုပ်။အမားဆိုတာလူတိုင်းမှာရှိတယ်ဆက်လို့စေတနာအမားရှိသလိုဝေဒနာအမားရှိသလိုတမင်တကာအမားလည်းရှိတယ်ပြင်လောဘတွေကြီးလာတတ်တယ်ထိန်းဒါဒီငါပစံမဟုတ်ဘူးငါပစ္စည်းမဟုတ်ဘူးငါပိုင်နာမဟုတ်ဘူးဒါဒီတော်လိုင်းရေးတွေစနစ်ပြောင်းမှုတွေလုပ်နေတာအားလုံးပဲပစံငါတယောက်တည်းစားလို့မရဘူးစိတ်ကိုပြင်ယူသားကိုစူးစားမှိုင်းရဲရဲလို့ပြက်ပြက်သားသားဆုံးဖြတ်မှိုင်းပြင်ဝန်ခံဆက်လို့နောက်မဆုံးနဲ့ဒါတော်လိုင်းကြီးလုပ်နေတာဒါဆိုရင်မနိုင်စရာဘာမှအကြောင်းမရှိအချင်းချင်းစီလုံးအချင်းချင်းထိုးမချနဲ့အချင်းချင်းသွေးကွဲအောင်မလုပ်နဲ့အချင်းချင်းထင်အောင်ထင်မှားဖြစ်အောင်မလုပ်နဲ့အချင်းချင်းပြောဆိုနေတာတွေကို तू က तू ကရော်ကော်ဒင်းလုပ်ငါကရော်ကော်ဒင်းလုပ်ပြီးတော့တယောက်တယောက် तू တင်လိုက်ငါတင်လိုက် तू တင်လိုက်အဲ့ဒါမလုပ်နဲ့အစိုးရဖွဲ့ထဲမှာပြောတင်တာအခြေချင်းပြောတာဆိုတာကို recording လုပ်တယ်ဆိုတဲ့ကတာမကောင်းဘူးတရားတော်တယောက်ပြောတာတွေအလုံးအပြောပြီးပြီးသွားမှာပြောချင်တာကအခြေချင်းစီလုံးအောင်မှာမဟုတ်တဲ့လူတွေမမှန်တဲ့လူတွေကိုထောက်လိုက်ရည်တွေဖွဲ့စုံစမ်းစစ်ဆေးရည်တွေဖွဲ့တရားစင်ရည်တွေလုံးစနစ်တကျပြင်ဆင်အစိုးရဆိုတာအစိုးရနဲ့တီအောင်မြဲအောင်ပြောဆိုရတာဒါလေးတွေကိုမျှဝေတင်ပြပေးလိုက်ရပါတယ်ဆိုလိုချင်တာကသိကြပါတယ်အလွဲသုံးစားလို့ချင်မှာတော့ငကိုတဲကရန်ကုန်မြို့ထဲမှာနေပြီးတော့ဒီစစ်ကောင်စီနဲ့ပေါင်းစားလှုပ်စားတဲ့တထေးတွေလူပေါ့အဲ့လူတွေကအေးဆေးပဲဘယ်သူမှတော်လိုင်းလာမလို့ဘူးတထေးဖြစ်ချင်မှာတော့ငကိုတဲကတော်လိုင်းလည်းမလာဘူးစန္ဒလည်းမပြောင်းတော်လည်းမကူဘူးစစ်ကောင်စီနဲ့ပေါင်းပြီးတော့ကုမ္ပဏီထောင်းမယ်စစ်ကောင်စီနဲ့ပေါင်းပြီးစီးပွားရေးလုပ်မယ်စစ်ကောင်စီနဲ့ပေါင်းပြီးတော့အလုပ်လုပ်ပြီးတော့မြန်မာနိုင်ငံမှာပတ်စုံနဲ့ဥရုကူဝင်လိုက်ထွက်လိုက်လုပ်နေကြပြီပေါ့
ပြီးတော့စင်ကူမှာအိမ်တော့ဝယ်မယ်ရှန်ဟိုင်းမှာအိမ်တော့ဝယ်မယ်ဒူဘိုင်းမှာအိမ်တော့ဝယ်မယ် UK မှာလာဝယ်မှာပေါ့ဒါမဲ့လူသဘောသဘာဝအရကျွန်တော်တို့ကရှိတာမရှိဘူးလို့လည်းညင်လို့မရဘူးဒါမဲ့ရဲရဲလို့အမှားဝန်ခံဆက်လို့နောက်မဆုံးနဲ့လောက်ရှိတာဆက်လို့ဒါဆိုရင်ကျွန်တော်တို့ဒေါ်လာရေးကဒီစာရွက်တွေကတန်ဖိုးရှိမှာရှိကြတဲ့လူကတော့ဒါဟိုခက်စကားနဲ့ပြောရင်ထော်ပြီးပဲအဲ့တခုတော့လုံးလို့ရတာဗောနော်ဒါတော့ဟာပါဗောနော်ဟွဝယ်လို့မရတော့ဘူးဗျာအဲ့ညာဟိုဖြစ်နေတော့ရောင်းတဲ့လူတွေဟိုတော့နည်းနည်းပါးပါးလေးဖေးပါးလေးဖြစ်အောင်တော့လုပ်ဖို့အဲ့ဒါဆိုရင်တော့ရရင်ရပါဘူးအဲ့ဒါလူကတော့ရှိပေါ့ဘာလို့ဥကမြေခွက်900ပဲရှိတယ်ဗျာဝယ်တဲ့လူ1000ဖြစ်နေဆိုကိုဦးစားပေးအောင်တော့နည်းနည်းပါးပါးအဲ့ဒီလူတွေကိုတော့လောက်စစ်လေးပါလေးဝယ်တိုက်လိုက်ပေါ့ဗျာနော်တမင်းလေးပါဝယ်ကျွေးလိုက်ပေါ့ဒါမျိုးလောက်တော့လုပ်လို့ရပါတယ်ဖေးပါပေါ့အဲ့တော့ဒီကြားတစ်ခုကဂုံယူဘွား supply များရှိနေတယ်မဟုတ် supply မရှိဘူးပြောတာတပန်းရိုင်းများနေတယ် supply နေတယ်အဲ့တော့ကျွန်တော်တို့ NGO အစိုးရကအလုပ်ပို့လုပ်ဖို့လိုအပ်နေတယ်ပတ်စံလုံးနေတယ်ဆိုတော်လိုင်းကြီးမှာပတ်စံမရှိလို့လက်နေမရဘူးဆိုတော်လိုင်းကြီးကပတ်စံမရှိလို့ကြက်ကြနေတယ်ဆိုကဘာကြီးကလည်းမပေးဘူးလို့ညီးနေကြတယ်ဆိုအခုပတ်စံဝယ်မဲ့လူရှိတယ်ဘာလို့မရောင်းနိုင်တာတော့အဲ့တော့ဘသူအပြစ်လဲဘသူအားနေချက်လဲကိုအားနေချက် NUG အားနေချက် NUG အစိုးရမှရှိတယ်တားနေချက်ဝန်ကြီးဌာနတခုတည်းမှာကျန်တဲ့ဝန်ကြီးဌာနတွေကဝိုင်းလုပ်လေအတင်းတို့ပတ်စံမရှိလို့လက်နက်မတက်စင်အောင်အတင်းတို့အကုန်လုံးဝိုင်းអော်နေကြတယ်ဝန်ကြီးဌာနတွေအကုန်လုံးပတ်စံမရှိလို့အတင်းတို့တက်တွေဖွဲ့လို့မရဘူးဝိုင်းអော်နေတယ်အခုပတ်စံရမဲ့ဟာဟိုဝယ်မဲ့လူများနေတယ်18နိုင်ကြီးနဲ့ကုန်သွားတယ်ဆိုရင်ဒီဥစ္စာဒီဒမန်းများနေတာသိကြနေပြီစပလိုင်းဒီအဲ့ဒါကိုကျန်တဲ့ဝန်ကြီးဌာနတွေဘာတိုင်းလုံးနေဝိုင်းလုံးကြလေဝန်ကြီးချုပ်တို့သမရလို့ဝိုင်းလုံးကြလေမြင်ဒါဆိုရင်မြင်မြင်ရောင်းရပြီပေါ့အခန်းသတိရောင်းရရင်ဒေါ်လာတန်း100ဆိုဖတ်ကနေအခန်းသတိကိုဒေါ်လာတန်း100ပဲကမယ်ခန်းသတိဒေါ်လာတန်း1000ရပြီပေါ့เงี้ยๆยอมจ้ะป่ะปี่ดูนี่แหละเว่ยไปป่ะถ้ากูจนว่ามีหมองทุบยาขึ้นมาดิอารมณ์มิงลาป่ะเจซุหมายให้ขึ้นมาดิไม่จากินจานล้วนแม้ดุริยาบายไล่มาတော့ဒီนี่อ่ะซันเดย์ဖြစ်တဲ့အတွက်အမေးဖြေလေးလုပ်ပြီးมาป่ะအားလုံးမင်္ဂလာပါကျွန်တော်ဒီကွန်မတ်လေးတွေနဲ့ไลฟ์ဖားလိုက်ပါဦးမယ်ညသစ်တော့တဲပြီးတော့ရောင်းလိုက်တော့ပန်းတာပေါ့အပီဆွဲသားမှာတနိုင်ငံလုံးမြို့တယ်လို့ရတယ်အဲ့ဒီစာရွက်တဲ့လူတွေကင်တာအချိန်တိုင်းဒီလောက်တက်တဲ့အစိုးရတာဝန်ယူရမှာသူအစိုးရပဲအစိုးရဆိုတာဒီအစိုးရဆိုတာဟိုဘက်ခရမ်မဖြစ်ဘူးဘယ်အစိုးရမှာဘက်ခရမ်မရှိဘူးလူမွေးစင်းမဖြစ်ဘူးအစိုးရဆိုတာရှိတယ်သူပေးဦးပေးမှာအဲ့တော့မြန်မြန်ချမြန်မြန်စောအဲ့ဒီခုယူတာမမှားပါဘူးတဲ့ဒေါ်လာတန်းရာချီတဲ့ project တွေကိုစစ်ဖြစ်တဲ့နိုင်ငံတွေမှာတော့အချိန်ကိုလာနေချီပြီးယူဆက်တာပေါ့အချိန်ခုယူတာမှမှန်ပါတယ်အဲ့ဒါကျွန်တော်အပြည့်ဝလက်ခံတယ်အဲ့ဒီအချိန်ယူတဲ့ project တင်းတစ်ခုကိုနောက် project တင်း10ခုထပ်ခန့်ပြီးတော့လုပ်စီချင်တာနောက်ပြောလူရင်ရတိုးဖို့ပြောတာအမှားကြီးမဖြစ်ရလေအောင် project တစ်ခုဒီငင်းကြတဲ့နိုင်ငံတွေမှာတော့လာနေချီတချို့ဆိုနှစ်နဲ့ချီပြီးအချိန်ယူရတာကျွန်တော်အပြည့်ဝလက်ခံတယ်ဒါမျိုးအဲ့ဒါမျိုး project တင်းကိုများများဖွဲ့စေချင်တာဝိုင်းလုပ်စေချင်တာပတ်စံရမယ့်ကိစ္စကိုပတ်စံရရင်လက်နဲ့ရမယ်လက်နဲ့ရရင်တိုက်ပွဲနိုင်မယ်အဲ့တော့နိုင်မဲ့လမ်းကြောင်းကြီးကိုမြင်နေရတာနဲ့နိုင်မဲ့လမ်းကြောင်းရဲ့အာသာချက်ကိုတွေ့နေရတာနဲ့မြန်မြန်ဝိုင်းလုပ်စေချင်တာကိုပြောကြချင်တာပါမှန်ပါတယ်ကျွန်တော်လက်ခံပါတယ်ဒီဥစ္စာကိုဒီအဝေးတိုင်းမှာသူတို့တင်ထားတဲ့လေကတွေအားလုံးကတဲ့အဲတင်းချီရှိတယ်တဲ့ကလာပေါ့စီနဲ့တဝက်နဲ့ရောင်းရင်တော့ပြောင်းဝင်မဲ့လူတွေအများကြီးပဲလေတွေတောင်ပြောင်းရအောင်ဝင်မယ်တဲ့ဗျာလောက်ရဲဖို့ပဲလူတာ
ဒါကိုဆိုလို့ကျင်တာဒါကိုဆိုလို့ကျင်တာလုတ်ရဲဖို့ပဲလို့တာငွေပဲလူကဝယ်မှာပဲဘာဖြစ်လို့လဲအစိုးရရောင်းတာဘတော်မှမရှုံးဘူးနော်နောက်တက်လာတဲ့အစိုးရဆက်ဆက်ကို तू မပေးရမယ်တရားစွဲမှာပြောကျင်တာ तू မပေးပြောမပေးစရာမရှိပါဘူးဒါသည်စီးနောင်မှုပါနေတဲ့အယောင်းဝယ်ပဲဘာလို့အစိုးရရောင်းလို့ဒါတမန်ရောင်းမြင်မြင်ရောင်းပြက်ပြက်သားသားရောင်းတကွက်စားမချန်နဲ့နောင်လည်းမကြည့်နဲ့အပြက်ရောင်းသူတို့အာနာရှင်ဘက်ကအမြဲတမ်းလှုပ်ရင်ဘယ်တော့မှလှည့်မကြည့်ဘူးနော်သူတို့ကအပြီးလှုပ်တာခုဘက်ကဘာမှမတွန်းဆုပ်စရာအကြောင်းမရှိဘာဖြစ်လို့လဲဒါပြည်သူတွေဝေးတာဘယ်သူမှသာရောက်တာမဟုတ်ကိုယ်လည်းယူလိုက်တာမှမဟုတ်လားပြည်သူတွေဝယ်ခိုင်းတာကြိုက်တယ်လူဝယ်ကိုရလူစနစ်အစိုးရဆိုတာဒေဝါလီမခံဘူးဒါတော့ဒီကဝယ်ထားတဲ့လူအားလုံးကရကိုရမှာရိုးရိုးလေးပါရိုးရိုးလေးကျွန်တော်ပတ်စံလုံနေတယ်လက်နဲ့တွေလုံနေတယ်လူဝင်အားတွေလုံနေတယ်ပတ်စံမရှိဘူးကဘာကြီးကလည်းအညောင်းညောင်းလုံနေတယ်မပေးချင်ဘူးအဲ့ဒီချိန်မှာကိုဟောက်တားကြီးထုတ်ရောင်းတယ်ဝယ်တဲ့လူရှိတယ်အဲ့တော့ဝေအားရှိတယ်နောက်တော့ကို့မှာစီးနောင်မှုရှိတယ်ပြည်သူကလည်းယုံတယ်ရောင်းတာရောင်းတော့လေဘာဖြစ်လို့လဲမြို့သစ်စီမံကိန်းဆိုတာကကျွန်တော်ပြောတာရှင်းရှင်းလေးကြိုက်တဲ့နေရာမှာဆောက်လို့ရတယ်တကဘာလုံးကအကုန်ဆောက်နေကြတာယနေ့ထိလည်းဆောက်လို့မပြီးနိုင်သေးဘူးအဲ့ project တွေအများကြီးရှိတယ်အဲ့ဒီရှိတဲ့ project တွေ project တွေအားလုံးကိုကြိုးရောင်းတာပဲတိုက်ခတ်တရပြည်သူသားစီမံကိန်းလို့ပေါ့တနိုင်ငံလုံးမှာတိုက်ခတ်မောင်းတန်းအဲ့ရရှိပြီးသားတွေပြီးမှမြေခွက်ယူပဲအိတ်တက်ကန်သားကိုမင်းနိုင်တဲ့လူတက်ကိုဝမ်ဘက်လုံးကိုသူ့ချပေးလိုက်ပြီးပြီစားပြက်လာပြနိုင်တယ်ရပြီအခုအဲ့ဒါဘာနဲ့အလားသဏ္ဍာန်တူလဲဆိုတော့ကျွန်တော် UK နိုင်ငံမှာအိုးရင်အစိုးရရဲ့အိုးရင်ကောင်ဆယ်ဟောက်စင်ရှောက်နိုင်တဲ့တူတူပဲကောင်ဆယ်ဟောက်စင်ရှောက်တယ်ဆွီဒင်မှာလည်းတူတူပဲဟောက်စင်ရှောက်တယ်နောက်အမေရိကန်မှာလည်းကောင်ဆယ်ဟောက်စင်ရှိတယ်နော်အမေရိကန်နယူးယောက်မှာလည်းအစိုးရပေးတဲ့ဟောက်စင်ရှိတယ်အိုးရင်ကရှောက်တာအဲ့တော့ဟောက်စင်ရှောက်တဲ့လူကအတူတူပဲလေကိုကသူကနေထိုင်ခွင့်မင်းစရာမရှိတဲ့အစိုးရမှာအစိုးရအိမ်လျှောက်တာပေါ့ပမာလူပြောရင်တော့အဲ့တော့ဘယ်မှာချပေးချပေးအတူတူပဲလေကိုကလည်းအဲ့ဒီပုံစံနဲ့တိန်ကိုတန်း900နဲ့တိန်900နဲ့တိန်ရောင်းနဲ့ဘယ်နေရာမှာ तू ဆော့ဆော့ပြားအဲ့ဒါကိုမဲနိုင်ပေးလိုက်ရင်ဒါအတူတူပဲလေအဓိကက तू ကဒီအစိုးရစီက1 bedroom ဆိုတဲ့အခန်းတစ်ခန်းကို3900နဲ့ဝယ်ထားတယ် 2 bedroom အခန်းတစ်ခန်းပေါ့နော်အခန်းတစ်ခန်းပါတဲ့အခန်းကို3000လောက်ပဲအဲ့ဒီ cyber satan အတိအကျနဲ့ဝင်ကြီးလက်မှတ်တွေနဲ့ရောင်းချရတဲ့စာချုပ်စာတမ်းရထိုင်ရပြီလေကျွန်တော်တရိုင်ငါလုံးကို၆တဲ့နေရာမှာအဲတချို့ဆိုရင်ဒါနေရာကောင်းကောင်းရောက်ဝိုင်းမင်းနဲ့လို့နေရာကောင်းကောင်းပေါက်ဝဲလို့ပိုးတော်မြောက်အောင်ပါပေါ့အခုလိုနေရာအတိအကျနဲ့ရောင်းလဲရတယ်ဒို့ဒီပေါ်လဲတရိုင်ငါလုံးအင်ကမ်းပေါင်းတသန်း project မင်းနိုင်မယ်ကျန်ငွေစီ300ကျန်ငွေစီအသက်500အသိ500ကျန်ငွေစီ3000ဒါပြုလုပ်ပြီးတော့တစ်ခါလေးရောင်းလိုက်ရောင်းလိုက်ပြီးတော့တစ်ခါကြမှာအဲ့ဒီနံပါတ်တွေနဲ့မဲဖောက်ဥမာကိုကမြို့တစ်မြို့မှာဆောက်လိုက်ပြီအဲ့ဒီအိမ်မှာအခန်း100အခန်း1000ထွက်လာတယ်အဲ့တော့သူရောင်းထားတဲ့တန်တန်းတွေကအိမ်တန်းတန်းထောင်မဲထွက်မဲ့ခါကြတော့အဲ့ဒီတန်တန်းတွေကနေအဲ့ဒါကိုဟိုကျွန်တော်တို့ထီလုံးသလိုပဲမဲနိုင်လိုက်အိမ်မှာပေါ်လာတဲ့ကဏ္ဍအဲ့ဒီအခန်းယူလိုက်တော့မနေချင်သူပြန်ရောင်းစားလေရှုံးစရာမှမရှိတာလွယ်အောင်လုပ်လို့လည်းရတယ်ဆိုတာကိုပြောချင်တာရန်ကုန်တစ်မြို့တွေရောင်းရမှာမဟုတ်တနိုင်ငံလုံးရောင်းလို့ရတယ်တနိုင်ငံလုံးရောင်းလိုက်တာဖြစ်တဲ့အတွက်ဈေးကတော့ပုံမှန်ဈေး average ဈေးတကူကိုသတ်မှတ်လိုက်အဲ့ဒီမှာအစိုးရကပြီးမှကျွန်တော်တို့ဒီတနိုင်ငံလုံးမှာဆောက်လို့3900နဲ့ဝယ်ထားလူကနေမျိုးတစ်မျိုးမှာရရင်လည်းသူမရှုံးဘူးဒါပေမဲ့ကံကောင်းပြီးတော့ရန်ကုန်ယူလို့နေရာကောင်းကြီးမှာမဲသပောင်းတော့သူထောပြီးပေါ့ပြောချင်တာကဒါသူရင်းနှီးမြှုပ်နှံမှုတွေအတွဲသူရသွားတာပဲအကျိုးမြတ်ရသွားတာပဲအဲ့ဒါလည်းကံနဲ့လည်းသဆိုင်နေပြီမဲနိုင်ပါဘူးဝယ်ကြမှာပဲတော့ဘုံလေမြို့နယ်မယ်ဒီအတိအကျနဲ့ဘယ်မြို့မှာလုပ်မယ်စီမံကိန်းဘယ်မြို့မှာလုပ်မယ်အိမ်ခန်းစီမံကိန်းအိမ်ယာစီမံကိန်းပြောချင်တာကဗျာအိမ်ယာစီမံကိန်းညွေဦးစီမံကိန်းညွေဦးအိမ်ယာစီမံကိန်းနေဆိုပြီးလုပ်လို့ရပါတယ်ညွေဦးအိမ်ယာအိမ်ခန်းပေါင်းတသိန်း project အိမ်ခန်းပေါင်းတသန်း project ဒါကဘာလုံးသူလိုပဲလုပ်နေတာပဲခုဥရောပဒုတိယကမ္ဘာစစ်ပြီးတဲ့အချိန်မှာဥရောပပြန်လဲပြန်လဲတည်ထောင်ရေးမာရှယ်ပလန်မှာအိမ်ခန်းတွေကိုပါလာပဲအခု UK ဆိုရတော့အခုဒီအင်ယာနဲ့ပတ်သက်ပြီးလွှတ်တော်မှာယနေ့ထိညှင်းပွားနေတယ်အစိုးရတိုင်းကအစိုးရအင်ယာတွေတိဆောက်ပေးနေရတယ်ယနေ့ထိဆောက်နေရတာဘာလို့လဲအိမ်ဆိုတာအများကြီးလူနေတာလူကြီးရတူးတက်နေတာ UK လိုနိုင်ငံလန်ဒန်လိုနေရာမှာတော့နေ့တိုင်းအင်ယာတွေအစ်စ်တွေဆောက်နေရတာ
ဲ့တော့ကိုကအစိုးရတည်းရဲ့ပဲဒါကိုဆိုလို့ကျင်တာအကြောင်းလောက်ပါရေးရေးလောက်သာငွေရမယ်လမ်းမြင်နေပြီဗျာဒါပဲပုပ်ပုပ်လေးလေးပဲပြောတာပြည်သူကအားပေးတယ်ပြည်သူကယုံနာပြည်သူလည်းယုံစီခြင်းပါတယ်ဒါကိုဆိုလို့ကျင်တာမြို့တွေအပြီးတယ်အလုံးမင်္ဂလာပါနော်ကျေးဇူးအများကြီးတင်ပါတယ်ကျေးဇူးအများကြီးတင်ပါတယ်ကျင့်နေကျင့်နေတော့ဗောမြို့ဒေါ်လာကြီးမှာအားပေးလို့မရမလဲဘယ်ရစီမလို့ခြင်းဘူးလေဘယ်ရစီဘာလို့ရမှာလဲအိမ်ကနေခိုင်းရမယ်ဒါလည်းကောင်းတာပဲဒါလည်းကောင်းတာပဲဒီဘယ်ရစီဘာမှပြုတ်စားလို့ပြုတ်စားလို့ရတာမဟုတ်ဘူးလားအဓိကကအိမ်ကနေခိုင်းရမယ်ဒါလည်းကောင်းတဲ့စီစဉ်ပါပဲအော်ကျေးဇူးများတင်ပါတယ်ကျေးဇူးတင်ပါတယ်။ညနေကြမှာသူရပိုင်းလိုက်လေးစားပါမယ်။အားလုံးမင်္ဂလာပါ။